အားလုံးမင်္ဂလာပါထင်းဆန်းထွက်လာခြင်းလေးကနေပြန်လေးကြိုဆိုလိုက်ပါတယ်ဒီတစ်ပတ်အတွက်ဖျက်ပြတင်ဆက်ပြီးမှာကတော့ဘဝဟောင်းကချစ်သူကိုဘဝချားနေပြီနဲ့အနေနဲ့တန်းတာတရိယာနေတဲ့မင်းမပြောချောင်းကိုရေးဆက်ထားတဲ့ရွှေမြင့်တော်လို့အမည်ရတဲ့ဇလန်လေးကိုဖျက်ပြတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ဇလန်လေးမစတင်ပြင်မှာကျမတို့ရဲ့ထူးဆန်းထွက်လာချန်နယ်လေးကိုစိတ်ဝင်စားနေဆိုင်တော့ like subscribe လုပ်ပေးဖို့ဝင်ပြီးပါမယ်နော်ကဲအခုဆိုရင်တော့ channel ကိုစတင်ပြီးတော့ဖတ်ပြပြီးတော့မှာဖြစ်ပါရဲ့ရှင်ရှုကဟာအားခဲ့ပြီးဝါးပြင်ပြီးတစုတစည်းရဲ့ပေါက်ပြီးရဲ့ရှေးလျာလျာတောင်ဘူးပေါ်ကိုသွားရောက်ပြီးတောင်ဘူးတွေကိုညှိပြီးတော့ခြေဖြစ်လက်ပြထိုင်ချလိုက်ပါတယ်မောလုံးလို့ပါးစပ်ဟပြီးအသက်ရှင်နေတာကမျက်လုံးအစုံကိုနှိပ်ထားလိုက်ပါတယ်သူရဲ့နောက်ကလိုက်လာကြတဲ့မှိုင်းရည်နဲ့ကုကူမောင်ဟာယူကန်ဤသူတောင်ဘူးတွေကိုညှိပြီးပြည့်လည်သွားကြပါတယ်သုံးယောက်သားစကားမပြောနိုင်သေးတဲ့အသက်မမန်ရှုနိုင်ဖို့ကြိုးစားနေကြပါတယ်။မောလိုက်တာကွာဒီနားမှာခဏနားကြရအောင်။မိုင်းဝီဟာပြောပြောဆိုဆိုနဲ့နောက်ကျောကကျောဘူးအိတ်ကိုဖြုတ်ချလိုက်ပါတယ်။အတန်ကြာအမောပြေတော့မှကိုဘူမောင်ကကျောဘူးအိတ်ထဲကအသားဘူးနဲ့ပါမုံကိုထုတ်ပြီးစားဖို့ပြင်ဆင်လာလို့တယ်။ခြေတလုံးမှာပတ်ထားတဲ့ဓားမြောင်ကိုဖြုတ်ပြီးအသားဘူးကိုဖောက်လိုက်ကဓားမြောင်ကိုနှလေးမှာရှိတဲ့တောင်ဘူးကိုစိုက်ထားလိုက်ပါတော့လေ။အဲ့ဒီအချိန်မှာယူကန်နဲ့မိုင်းဝင်ညှိထားတဲ့တောင်ဘူးကြီးဟာငြင်းငြင်းလှုပ်တလူကိုလှုပ်ရှားလာပြီးတောင်ဘူးထံမှာရှိတဲ့ဝပင်အုပ်ကလည်းလီပြင်းတိုက်တဲ့အနာဟိုဘက်ဒီဘက်ဂျင်းထိုးခါရန်လာပါတော့တယ်။သုံးယောက်သားဝယုံကြီးကိုကြီးပြီးမင်းနဲ့ငွေတတိထားလို့ယူကန်ကပြောရင်းနဲ့ထခုံလိုက်ပါတော့တယ်။ကိုကိုမောင်ဟာကျောဘူးအိတ်ကိုပခုံးတစ်ဖက်ကိုလွှဲပြီးတောင်ဘူးမှာစိုက်ထားတဲ့ဓညာကိုဆွဲနှုတ်လိုက်ရမှာ။ဟင်။တွေးတွေတောင်ဘူးပေါ်ကနေထွက်နေပါလားလို့အံ့ဩစွာပြောရင်းနဲ့ကြည့်နေစင်ပါပဲတောင်ဘူးကြီးကခုံးထလာပြီးဝယုံတော်ကြီးလည်းလှိရှားသွားပါတော့တယ်။ညီအောင်တတော်ရဲ့ကြီးကြီးကြီးမိုင်းဝီဟာပြောလေပြောခုံလေခုံရင်းရှိကနေပြီးသွားပါတော့တယ်။ကိုကိုမောင်နဲ့ယူကန်နဲ့ဂမုရှုရှုနဲ့ထွက်ပြေးကြပါတော့တယ်။မယုံတော်ကြီးဟာခုံးထလာတဲ့တောင်ဘူးကြီးနဲ့အတူမယုံနိုင်တော့အောင်လှုပ်ရှားရန်ခါနေပါတော့တယ်။သုံးယောက်သားပြေးပြေးရှင်ပြီးပြေးလာကြပြီးကြောက်တောင်ကဘာတစ်ခုအရောက်မှာတော့ရိန်နာရင်နဲ့အမုံဖြေကြပါတော့တယ်။ဒီအောင်မကြီးကတားအောင်ကိုမြို့ပြီးမယုံရှားနိုင်တော့ဖြစ်တွေကသူ့ကိုယ်လုံးကြီးကိုထိုးဖောက်ပြီးပေါက်လာတာဖြစ်နေ။မလီကံကောင်းလို့လား။တုံးယောက်ထဲကအသက်အကြီးဆုံးစီမီယာမိုင်းဝီကရှင်းပြပါလိမ့်မယ်။ယူကန်နဲ့ကိုကိုမောင်ကတော့ကြောက်လဲကြောက်မော်ဒယ်မော်လို့စကားလည်းမပြောနိုင်ပါလို့ချင်။မိုင်းဝီယူကန်နဲ့ကိုကိုမောင်တို့တုံးဟာတက်ထုတူဖို့ရေကုမ္ပဏီတစ်ခုရဲ့ဒူနီဒေတာဝန်ထမ်းတွေဖြစ်ပြီး၊ကြားပြီနဲ့လိုက်ကောမှာအခြေဆိုင်ရုံးထိုင်ပြီးရှာတော့နေစေဝင်ချင်မှာတတူရှာခွေကြီးဆောင်ရည်နေကြပါတယ်။အိမ်ဒီကနေစေကနေတဆက်နတ်ဝဲချောင်းကိုဆက်လီနဲ့ဆက်တက်ပြီးချောင်းတစ်ပေးကတောင်စင်တောင်တန်းတွေပေါ်တက်ကရှာခွေလိလာဖို့မနဲ့စောစောထွက်လာကြခြင်းနဲ့ဖြစ်ပါတယ်။သုံးစားရနေတဲ့တောင်ကုန်းပေါ်ကမော့ချလိုက်တဲ့အခါမှာမူလကတက်ဖို့ညှော်မှန်းထားတဲ့တောင်ထိပ်ဟာအပေါ်မှာမူးလျက်ရှိပြီးအတော်ဝင်မြင့်မာနေပါတယ်။ညောင်းမင်းကျတန်းရောက်ဖို့ဘလို့နီးမဆိုသွားမယ်လို့အားခဲ့ပြီးအမောပန်းကြီးတာနဲ့တပြိုင်တည်းမှာခရီးမြင်ကြပြန်ပါတော့တယ်။ညောင်းမင်းထားတဲ့တောင်ထုပ်ကိုသွားဖို့အတွက်တောင်ကြီးဘေးကနေရှော့ဆင်းပြီးတောင်ကြယ်ရံဘေးကကတ်တက်ရမှာဖြစ်ပါတယ်။စင်ကြီးရှော့တိုင်းတောင်ဆောင်ကိုဆင်းလာကြရမှာတော့15ပြည့်ခန့်အရောက်မှာရှေ့ဆက်သွားမရအောင်နှဆိုင်လာတဲ့ကြောက်ကြီးခံနေပါတော့တယ်။ကျောက်သေးကိုဆင်းဖို့မဖြစ်နိုင်တဲ့အတွက်နောက်ကျောင်းပြန်လှည့်ရမလားတောင်ပေါ်တက်ရမလားစဉ်းစားနေကြပါတော့တယ်။နောက်ဆုံးမှာတော့တောင်ထုပ်ပေါ်ကိုတက်ဖို့လမ်းမှာနားကိုကိုဆုံးဖြတ်ပြီးတောင်ပေါ်ကိုကုတ်ကက်တက်ကြပါတော့တယ်။တဝီဝီအုံမီတိုက်ခတ်နေတဲ့လေလေတူမိုးဆက်တွေကြောင့်လိမ့်ထွက်မသွားဖို့အတွက်တစ်ကိုင်းတစ်ခတ်တွေကိုဆွဲကန်ပြီးတောင်ဆောင်ကိုခြေကန်ထားကြရပါတော့တယ်။ဝှက်ထားတဲ့ဂျင်းပေါင်းကြီးတရေအင်းကြီးအုတ်ထုတ်ဖက်နဲ့တွေကြောင့်အသားရည်ပြီးစုပ်ပြတ်ပုံးပဲ့မသွားခြင်းမျိုးဖြစ်ပါတယ်။တောင်ထုတ်မရောက်မီမှာလမ်းတဝက်လောက်မှာဆိုင်ကူပေါက်တစ်ခုကိုတွေ့ပြီးဝင်လာလိုက်ကြပါတယ်။ဆိုင်ကူလေးဟာတထိုင်စာဝင်ပေါက်ရှိပေမဲ့အထဲဘက်မှာ6ပြည့်ခန့်မြင့်လို့
เซบีแค่เจวินบีโดต้องยาวตาเนตาไทยนาชิบาเร่ไล่เงี้ยยาวมาหมูแดงดีแดงตะตาบาบีต้องยาวตาหมูผีใจยาบาเร่ชูเกะฮะแล้วก็นายกูจีบีวันนี้เป็นยังไงวะมองไม่ไล่ดังอะไรแต่ทำเงี้ยจ้าดีอะไรลูกเปลี่ยวไล่ไปเก๋หมูปุ๋ยตะคุกุซ่าไล่ใจอ่ะอ๋อเจ้าพ่อเอเทก้าซาเต้าเสียบีทุ่งซาเต้าจ้าบีเดน่า มูเน่ลิงยิ่งมาเอาเปลี่ยนเส้นใจบ่เอาคู่รถตีกันบ่เอ้ยแล้วไหมไม่ไหวฮะเพื่อนๆสุดๆเนี่ยเจ้าบ่เอ้ยกูกำองดีเฮียงไล่ไปเลยชูเกนเนี่ยกูกูมองฮะยาวใจยาวเปลี่ยนเอ้ยเปลี่ยนไปจ้าบ้านเองไล่กูเอ็ดเปลี่ยนมามูเน่ลีฮาเลยตีตีแทนแทนใต้แขกชอบตอนนี้บ้านเลย ชูกันฮะเช่นเช่นเนี่ยแล้วนับภาคกูต้องจ่ายเทปีกูคุยดีไอเดียวกันไอ้แม่นี่ไปเองเอ็งมาเทียมาไม่คลีตัวเองโอเคแต่เจ้าชูกันแต่หนูตัวปีท่าไทยไล่ไปนั่นเองมาเกี่ยวกับลูกแต่หนูกูเป็นแท้จ้าเนี่ยไปเองแล้วในจังกูอยู่ดีใครกูเอาว่ากับป้าวิ่งสิงกูมีทัวร์จีไล่ไปเลยแต่เดี๋ยวไม่ไหวนี่เนี่ยมูเจ้าป้าวิ่งเจ้าจะคุยลงมองไปหนีไปเอง เดี๋ยวสิเวตัวเองเล่นเนี่ยเดี๋ยวสิเจ้าเจ้าอาของพี่ก้อนนี่เดี๋ยวมึงคลีเดียวกูตัวตุยได้ยาวเลยชุดกันฮะอาเดินจากนี่กูว่ากับทวีมีทัวร์จีเด็กขังมาโมเดลเดียวมาช่วยเอาโอ้สาวนี่เนี่ยมึงคลีจะอู้ตุยได้ยาวเลยสุดท้ายนี่เนี่ยจะเป็นเชจีแต่เมื่อเนี่ยพี่ก้อนนี่เนี่ยมึงคลีหากูว่ากูเตจีนี่นั่นจะพากูกระโดดเดินนักแค่หนึ่งเดียว แกว่าอยู่บ้านลูกแต่น้าสบู่แล้วออกมาเลยชูกันฮาเลยอ้าออกมาแต่เนี่ยบ้านนี้ไม่ตีเส้นเนี่ยตั้งนานเจไม่เคยเล่ากับไล่ป่าป่าบ้านเลยไม่เคยเล่าแต่ยังยังไม่ใช่กับพี่พี่ผู้กันกับอันเล่ากับขัดตัวตัวไล่ไปกูว่าเนี่ยใครจะอยากแข่งวิ่งกว่าเนี่ยไม่เคยเห็นฮะชูกันกูจะสั่งมาเลย ชูกันว่าไม่เคยเชื่อกูเชื่อแค่ไรมาเชื่อมาเชื่อไม่มีอะไรเจ้าจีเรกูแต่เชื่อทุกเดียวจะตัวเราเลยชูกันยังอธิบายออกมาว่าตัวป้ามาไม่ใจไรจ้าว่าเจ้าชูกันจ้าตัวนี้เจ้าเทกูไม่เคยกับเจ้าเล่นชีคงเส้นไรตัวเลยไม่เว้นดูแลเด็กขามาบูดันดีดันนี้ไม่ใจเราเป็นต้องเห็นเจ้าคู่เราพาแต่เสียงดันนี้มาเลย เพื่อจีไรเด็กขามากูไม่ยังกูมีปีไอตัวนี้เด็กกูกูมังกูตุยไรอย่างนี้ชูกันเนี่ยเจ้าบุเอตันสิบีชูกันมาลงชีโรจีชูกันอ่ะบอกบ้านตัวเด็กที่ดีอ๋อไม่อยู่หน้าอีกูจีไรอย่างมาเนี่ยนี่ไม่น่าอีสิบาลีกูเนี่ยนี่ทำมีดีเลยเนี่ยซีใจอย่างมาเบ้กูกูมาท้าเราท้าเรากูกูมังกูเนี่ยโนบีเอเดียนท้าบุเดียนเซนไรบาลีกูที่ไหน ชูเงี้ยมาโน่ละไปทำชิวแกข้อบ้างอารมณ์เพียงอ่ะตัวเองเจ้าบุอีกแบบนี้ใครจะไปไหนในยาวตากูอันนี้น่าตัวใหญ่มาอยู่แกกูชาบูจ้าไปโอ้แต่ข้อเดียร์ฮะตัวดาวจ้ามาเป็นทะเลไปเจ้าบุบุทุกข้อเดียร์มาเลยเป็นแต่นี้ปนไปตัวใหญ่ดาวนี้เจ้าไม่วิ่งใจมาแต่เพียงเพียงฟังยิ้วได้ยังมา ไม่รู้นะอูสู้ยังเจ้าจ้าลาจ้าบาร์เองภาษาลูกจำเลยกูจีมายเอ๋กว่าชูกันเป็นยาบ้านนี่บาร์เองนาทีนั้นนี่งานนี่ได้จีอ่ะตรีทานอ๋อไม่รู้ฮะเดี๋ยวสุดสุดเนี่ยยูกันถอดตัวเลยนั่งกันนี่ชาวลาบาร์เองยามีอะไรจีมาพิมพ์เลยจีบาร์สิกูกูมองอ่ะจะพ่อพ่อเนี่ยเดี๋ยวนี้บาร์เอง เบบีโกจีเอ็นโอเนี่ยชาวไรยามาโรชูกันจ้าตัวเลยเจ้าจีอันนาอยาวมาและในแต่มีเดโมยาวกันดีกว่าด้วยไรยากันเองไม่เหวี่ยงพี่เก่าไรบีชูกันเนี่ยแต่มีเรื่องเปลี่ยวไรบาร์เองในยามตาเจ้าจีนักแข่งกันมาเองวันยามมาบูจีไรยามานั่นใช่ไรเจ้าจีกูด้วยยาบาร์เองอาศรมที่มันยังไงละอ๋อตัวจีก้าฮิตานีบาร์เองไม่เหวี่ยงเขาก้มท่าไรบีตัววิเจ้าเทเจ้าบี ลูกๆยังเล็กกูกูมองสักครั้งกูสะดุดว่ากูกูมองหาตรงลูกสาวเนี่ยสักครั้งกูพงเสรีมาเลยไม่เหวี่ยงและในเดือนนี้ด้วยเดือนนี้เจ้าอันนี้ท้าวกูมาตาไหลไปเลย
တဖြည်းဖြည်းအလင်းရောင်ပျောက်ပြီးဖောင်းလာချိန်မှာဘိုးကတဲတဲမဲမဲမကြည့်ပွဲရွာချလာပါတော့တယ်။မိုင်းဝီတို့နှစ်ယောက်မနက်ကနားခဲ့တဲ့ဂူဝါလေးကိုပြန်ပြေးလာကြပါတယ်။မကြာမီစခန်းနဲ့အဆက်အသွယ်ရပြီးစစ်ကူတွေဆက်လီနဲ့လိုက်လာမယ်လို့အကြောင်းပြန်ကြပါတယ်။ရုပ်ခံကတော့ပျောက်ဆုံးသွားပါသေးပြီ။ရုပ်ခံဟာမိမိရှိခကြောက်ကြီးကိုမမြင်ဘဲမိန်းကလေးရှိရာကိုလှမ်းလိုက်ရမှာဘုံကနေကျသွားပြီးခြေကားရလက်ကားရနဲ့တချိန်ထိုးကျသွားပါတယ်။ကံကောင်းထောက်မစွာနဲ့တစ်ပင်တစ်ကိုင်းတစ်ထက်တွေနဲ့မထိကိုင်းမီပဲเจ้าနေရမှာတွေ့ကပ်ပေါက်နေတဲ့တစ်ပင်အဖျားအနာတွေနဲ့ပုက္ကာတိကကျသွားပါတယ်။ယူကန်ဟာရှင်တလက်လက်နဲ့မျက်စီအဆုံးဖိတ်ပြီးအာကောင်ချစ်အော်ကမိဟုံစီရင်ရေးတဲ့ကိုပွမ်းကနေနဲ့ပြုတ်ကျသွားပါတော့တယ်။တတိလက်လုံးမဖြစ်တဲ့ယူကန်ဟာရှင်ပင်အောက်ခြေကိုခြေကန်တက်ပြီးရေးပင်ပေါ်ပွားကနေပေါ်လာကပဝင်းခြေကိုကြီးလိုက်ရမှာတော့ဇေဝင်းနဲ့ရေအိုင်ကြီးကိုရောက်နေကြောင်းသိလိုက်ရပါတယ်။ရေအိုင်ကြီးတဲ့ကိုကြောက်မြန်ပေါ်မှာရှိတဲ့ရေတံခွန်လေးကရေတွေတစ်ခွားခွားနဲ့ကျဆင်းနေပြီးရေအိုင်ကြီးကကြည်လင်ပြာလဲတဲ့ရေတွေပြည့်ရှံလို့နေပါတယ်။ရေအိုင်ပတ်လည်မှာတစ်ပင်မဲရင်တွေပေါက်နေပြီးတောပန်းတောင်ပန်းလေးတွေခက်ခဲထုတ်ပွင့်နေတာလက်ပြာတအုပ်နဲ့စပါစွာပြန်ဝင်နေပါတယ်။ညနေစည်းစာချိန်မှာရေတံခွန်ရေအိုင်နဲ့တောအုပ်စိမ့်စိမ့်လေးဟာစပါစွာပကြီးကားလေးတစ်ခွေရှိနေပါတယ်။မောဒန်လေးတန်တွေလည်းမကြားရတော့ပဲရေတံခွန်ကရေတံဟာဂီတတန်စင်တစ်ခုလိုကြီးညနေပါတယ်ရုကန်ဟာကန်ဆက်မှာအမောဖြစ်နေပြီးရေစုံနေတဲ့ဖက်ကိုချွတ်ခါရေခါပြီးပြန်စည်းလိုက်ပါတယ်တရေချက်ကင်းကိုလည်းရေစုံခြင်းကနေတက်တာသေးမှုတစ်ဖြည်းဖြည်းခါလိုက်ပါတယ်ဆိုရွှဲနေတဲ့သတင်းရှည်ကြီးတွေကိုလက်နဲ့ဖွာပြီးခါရလိုက်ပါတယ်ပြလဲတဲ့ရေအိုင်လေးရဲ့နဗီကန်ဆက်မှာအသားမဖြူမညူအရက်မြင့်မြင့်ကျစ်လက်တဲ့ကိုလုံးကိုယ်တဲ့ရှိပြီးရေစုံနေတဲ့ဂျင်းပေါင်းကြီးအပြာရင့်အညူရင့်ရောင်သာရေးကြခင်တောစီဖက်နဲ့ဝစ်စင်ထားကရေစုံနေတဲ့လေထောင်နေတဲ့သတင်းထူထူတွေနဲ့ယူကန်ဟာအမေရိကန်မင်းသားတယောက်လိုကြီးကောင်းလို့နေပါတယ်ယူကန်ဟာအကြောက်လက်မရှိအေးဆေးတည်ငြိမ်စွာပတ်ဝန်းကျင်ကိုလေ့လာနေပါတယ်ယူကန်တို့အတွက်တောတောင်တွေဟာအထူးဆန်းမဟုတ်တော့ချေ။နာပါတဲ့လက်ပြအုပ်ကြီးဟာယူကန်ရဲ့နေမှာနှစ်ပတ်ပြန်ဝင်နေပါတယ်။ရေတဖွားဖွားကျနေတဲ့ရေတကုံဘေးမှာဂူပေါင်းတစ်ခုကိုမြင်လိုက်ပြီးရေအိုင်ဘေးကပတ်ခါသွားလိုက်ပါတယ်။ကြာဆင်းနေတဲ့ရေတကုံအစွန်းလေးကဝင်ရင်ရလောက်တယ်လို့စဉ်းစားနေစဉ်ယူကန်ကိုကြော်ပြီးလက်ပြအုပ်ကြီးကဂူပေါင်းထဲကိုပြန်ဝဲဝင်ရောက်သွားကြပါတယ်။ရှုကန်ဟာခြေကလေးမှာပတ်ထားတဲ့တအိမ်တဲကတောလိုက်တဲ့ညောင်ကိုထုတ်ပြီးညာလက်နဲ့စုပ်ကန်ကသတိနဲ့ကိုယ်ထဲကိုဝင်လိုက်ပါတယ်။မကျင်းမကျေကူဝါကဆယ်ပြည့်ခန့်ဝင်လိုက်တဲ့အခါမှာရှုကန်ဟာအံ့ဩစွာရေရွတ်လိုက်ပါတယ်။အိုးတက်လိုက်လိမ့်ချင်း။နေဝင်ချိန်တိတ်တောက်တဲ့အယောင်တွေဟာလင်းမော်ရောင်အနေတန်းတွေဖြစ်ဂူခေါင်းကိုမွန်းတဲ့ပေါက်ကဝင်ရင်ဂူအတွင်တောက်ပနေပါတော့တယ်။ကူခေါင်းမိုးကနှပစမ်းကြဲတဲ့ကြောက်ပန်းဆွဲတွေဟာလူတို့ဖန်တီးထားတဲ့အလားရှိနေပါတယ်။ယူကန်ဟာမိမိရောက်မှုတဲ့ပင်တရာကူ၊စာတန်ကူ၊ကော့ကွန်ကူတွေကိုတရိယာမိပါတော့တယ်။ကူအတွင်ပိုင်းအလေလောက်မှာတော့6ပေခန့်ကျဲတဲ့စမ်းကြောင်းကလေးဟာကြောက်စရစ်ခဲလေးတွေကိုဖြတ်တန်းစီစင်းနေတဲ့ရေစီးတန်ဟာဒုရိယာတစ်မျိုးကိုတိခတ်တလူမျိုးကြားနေရပါတယ်။ကူအတွင်းကနှပစမ်းကြဲမှုတွေကိုမီးမောရင်မျိုးဝင်သွားပြီဖြစ်တာကူထဲမှာတဖြည်းဖြည်းမှောင်လာပါတော့တယ်။ထို့အခါမှာယူကန်ဟာလုံခြုံစိတ်ချစွာအိတ်ဆက်နားနေရမယ့်နေရာကိုရှာဖွေရမှာတော့ကူနေရန်ပြီးမှကြောက်နေရန်ပြီးမှလူတစ်ခုစားလဲလျောင်းနိုင်တဲ့ကြောက်ချိုင်းကွက်တစ်ခုကိုတွေ့လိုက်ရပါတယ်။ကြောက်ခွက်ဝင်းကျင်တဲ့ကြောက်ခွက်အတွင်းအန်တရရှိမရှိစစ်ဆေးပြီးဝင်ရောက်လဲလျောင်းနေပါတယ်။เจ้าเนียนကိုကြောပေးပြီးတညာကိုလက်အနီးထားကခုအတွင်းကိုကြည့်နေမိပါတယ်။ယူကန်ရဲ့မြင်ကွင်းထဲကိုတလက်လက်ထွန်းလဲတောက်ပါတဲ့အလင်းပွင့်ကလေးတွေဟာတစုတစည်းတဲ့ခုမှပြီးလူးလော့တုံ့ပြန်ရွေ့ရှားနေတဲ့ပုံပေါ်လာတဲ့အတွက်ယူကန်ဟာဆိုရင်အာအောကြီးစွာနဲ့ကြည့်နေမိပါတယ်။သူ့ရဲ့အနီးကိုရောက်လာတဲ့အလင်းပွင့်တွေကိုလက်ဖဝါးနှစ်ဖက်နဲ့အုပ်ပြီးဖမ်းကြည့်တဲ့အခါမှာပိုးဆုံးကျူးလေးတွေပါလား။ယူကန်ဟာအော်စွာနဲ့ရေရွတ်မှုပြုံးမှုနေပါတယ်။ကုထဲမှာပြင်ပတွေတွေအဝင်နေပြီးမခံနိုင်တော့အောင်အေးစိတ်မနေပဲနေသာထိုင်သာရှိလို့ယူကန်ဟာမောမောပတ်ပတ်နဲ့အိမ်မောကျသွားပါတယ်။
အိမ်မထဲမှာတော့ကောင်မလေးတယောက်ကသူ့ကိုမောင်တော်လို့ခေါ်ပြီးတော့သူလာတာကိုဝမ်းသာကြောင်းမောင်တော်ကိုဆောင်ရတာစစ်ပေါင်းရာချီခဲ့ပြီဆိုတဲ့အကြောင်းမောင်တော်ကိုလွှဲရလုံးလို့ငိုခဲ့ရကြခဲ့ရတဲ့မျက်ရည်တွေဟာမောင်တော်ရဲ့ရှေ့ကဆန်းကြောင်းကလေးဖြစ်သွားခဲ့ရတဲ့အကြောင်းကိုသူကအိမ်မတပွဲမဲ့နေပါတယ်။ အေးစေးမြင်သားတဲ့စကားတန်ချိုချိုလေးဟာယူကန်ရဲ့နားလေးကိုတဆိတ်ဆိတ်ဝင်လို့ပါတယ်။ယူကန်ရဲ့စံတန်းနေတဲ့လက်မောင်းပေါ်မှာကောင်းကလေးတင်ပြီးမိန်းကလေးငယ်ဟာတူတူဖွားဖွားပြောနေပါတယ်။ယူကန်ဟာအိတ်တော်နေရာကနေစကားတန်လေးကြောင့်လို့လာပြီးမိမိရဲ့လက်မောင်းပေါ်ကိုကြံလက်တစ်ဖက်နဲ့အုပ်ကန်လိုက်ပါတယ်။ဘာမှမရှိဘဲနဲ့သူ့အိမ်မက်မက်နေပါလားလို့တီးသွားပြီးတော့ရေရွတ်ခါနဲ့နားရည်ကိုကြ
ာတွေ့ပြီးကြံ့အိပ်လိုက်ပါတယ်။ကိုလက်တွေညောင်းညာနေမှုကြောင့်ယူရံနိုးလာပြန်ပါတယ်။အာယုံတဲ့ချိန်ဖြစ်တော့လေကူထဲမှာမောင်းမီသေးပါပဲ။ယူရံဟာကြောက်ခွက်ကြီးထဲမှာခြေဆက်လက်ဆက်လဲလျောင်းရင်းနဲ့စဉ်းစားနေပါတယ်။မာနကအိမ်မက်မက်သွားပုံရှာတယ်။မောင်းတော်ကြီးမမတော်ကြီးလာပြန်ပါပြီ။အဲ့ဒီမောင်တော်နှမတော်ကြီးကြောင့်ကြောက်ထဲကြပြီးငါဒီရောက်နေရတာခက်ပါလေကွာ။ယူကန်ဟာတကူရဲပြောရင်းနဲ့ပဲစိတ်ရှုပ်သွားရပါတယ်။ခူးခေါင်းမိုးပေါက်ကနေအလင်းရောင်ပြပြလေးပေါ်လာမှအိမ်နေရာကထားပြီးစံချောင်းကလေးကရည်နဲ့ညံတာတက်လိုက်ပါတယ်။စံချောင်းလေးကကြောက်စရစ်ရောင်စုံလေးတွေကိုကောက်ယူပြီးဘူမိဒေတာသမားပြီးပြီးစစ်ကြည့်လို့ပါတယ်။အိမ်မက်ထဲကမျက်ရည်စံချောင်းလေးဆိုတဲ့စကားကိုတတိယမိပါတော့တယ်။ကျောက်စနစ်ခဲလေးတွေကိုစိတ်ဝင်စားနေစဉ်မှာတင်းပြန်ချိုးများတဲ့ရနံ့လေးကိုရှူရှိုက်လိုက်ရပါတယ်။တတိနိုင်ရလို့ကိုဟာကူပြောရင်းနဲ့ပဲအနံ့လာရစမ်းချောင်းကလေးအတိုင်းစုံလိုက်လာပါတော့တယ်။ဂိုင်း50ခန့်ရှောက်မိတဲ့အခါမှာကျောင်းနေရန်အကွဲကြားကနေဂူထဲကိုထိုးထွက်နေတဲ့ပိန်းနေသူငါးလုံးခန့်နဲ့ပိန်းနေပင်ပြူကိုတွေ့ရပါတယ်။ယူကန်ဟာကြောင်နေရန်ကကြောက်စွန်းကြောက်ဆွဲတွေကိုကုတ်ဆွဲတွေတက်ပြီးရင့်မဲ့ပြီးရင်းနှံထောင်းထောင်းထနေတဲ့ဒိန်းနေပြီးအရွယ်တော်တလုံးကိုတမြောင်နဲ့ခုတ်ယူလိုက်ပါတယ်။ဆန်းကြောင်နေပြီးမှဒိန်းနေပြီးကိုခွဲလိုက်ရမှာဝောင်ဝင်းပွေးကြိုင်နေတဲ့အမွှာကြီးလေးမှပွားပြီးတမွှာကိုမတ်ခွက်တလုံးလောက်ကြီးပါတယ်။ဒီကနေ့ breakfast ကတော့ဒိန်းနေပြီးအိမ်မာကြီးပဲ။ကဲငါတော့စားပြီကွာ။ကျူကဟာတကူတဲ့ပြောရင်းနဲ့ပဲခူးထားတဲ့ပိန်းနေပြီးကိုစားလိုက်ရမှာတော့ချုံမြလာတဲ့အရသာရှိချောင်းကိုတွေးတော်ရင်းနဲ့ကျဉ်နဲ့နေမှုပါတော့တယ်။ကျူကဟာစိတ်ရောခံတာပါကြံ့ခိုင်တန်ဆွမ်းသူဖြစ်ပြီးနိုင်ငံသားတက္ကသိုလ်တစ်ခုကဘူမိဒေတာပွဲကိုရခဲ့ပြီးဝါသနာကြီးလာတဲ့ဘူမိဒေတာသမားတဦးဖြစ်ပါတယ်။ပညာ၊ရုပ်ရည်၊အတိုင်းဝိုင်းပြောစရာမရှိလောက်အောင်ပြည့်စုံပြီးပျော်ပျော်ပါးပါးနေတတ်ပါတယ်။ကုမ္ပဏီကလူကြီးလူငယ်အားလုံးကလည်းချစ်ခင်ကြပါတယ်။ယူကန်ပိန်းနေပြီးစားပြီးခဏထိုင်နေစဉ်မှာလှပတဲ့လေးပြာဆဲကောင်းခန့်ဟာယူကန်ကိုဝိကာဝိုက်ကာပြန့်တန်းနေကြပါတယ်။အနီးအပြာအဖြူအညူရွှေရောင်အနက်ရောင်တွေရောဆက်နေပြီးတတိယခန့်လေးပြာကြီးရဲ့အစာပါပုံကိုငေးမောရင်းနဲ့လေးပြာလေးကြီးဟာမြားဦးတရံပြောင်းပြီးရှေ့ကိုပြန်လိုက်ယူကန်ရှေ့ရာကိုပြန်လာလိုက်လုံနေရမှာကဲတော့လိုက်လာလိုက်လုံနေကြနဲ့ရှေ့ကိုတဲ့တဲ့ပြန်ငါလဲရောက်တော့ရောက်ခိုင်ကူရဲကိုလိလာအောင်မယ်လို့ပြောပြီးထဆောင်လိုက်ရမှာလက်ပြအဖွဲကရှေ့ကလမ်းပြကလေးပြန်တန်းသွားကြပါတယ်။တနေ့ရမှာကြောက်ကူချမ်းပြင်းဟာစင်ကြီးရှိုးလေးမြင့်တက်နေပြီးထူးဆန်းလာပါမှုတွေကြောင့်ယူကန်မင်းမမတက်နှင်တက်သွားရပါတယ်။လာပါစမ်းကြဲတဲ့ဒဒန်တွေနဲ့ပုံဖော်ထားတဲ့ကြောက်ပန်းဆွဲတွေအဆိုင်ဆိုင်တွေ့ကြနေတဲ့ကမူလေးတွေပေါ်မှာကျင်းညောင်စီအရှိသဒံကျုပ်ကြီးတလုံးကိုတွေ့ရပါတယ်။ဟဲ့ပန်းဆွဲတွေကလည်းပန်းတော်လေးကိုရောက်နေကြလို့ပါပဲလား။လူတွေဖန်တီးထားကြလို့ပါပဲ။တန်တာတောက်ခတ်တွေကိုပန်းလူရောင်ပြာရောင်ဝါနုလေးတွေကမှပဲပါလိုက်တယ်။ယူကန်ဟာတယောက်တည်းတွေ့တော့ရင်းနေတဲ့ပလတ်စတစ်တိုင်ကြီးအရွယ်ကျုပ်ကြီးကိုအနာကပ်ကင်တွေကြည့်ရှုနေပါတော့တယ်။ကျုပ်ကြီးရဲ့သုံးပုံနှစ်ပုံခန့်မှာအလင်းပေါက်မှန်အထူးကြီးထည့်ထားပြီးမှအဖုံးကိုကျင်းညီနဲ့အပိတ်တက်ထားပါတယ်။ယူကန်ဟာမှန်တက်ထားရာကိုရောက်အောင်ချက်ပန်းဆွဲတွေကိုဆွဲခုပြီးတက်ပါတယ်။မှန်ကိုမြင်နိုင်တဲ့နေရာရောက်မှခြေစုံကိုမြဲမြဲရက်လက်ကပန်းဆွဲကိုခုပြီးချုပ်ကြီးလေးကိုကြီးလိုက်ပါတယ်။ချုပ်ကြီးလေးမှာချီလင်းနေတဲ့အရည်တွေပြည့်နေပြီး
အရေထဲမှာဝိသစလင်နဲ့မိန်းမပြိုလေးတူရှိနေပါတယ်မိန်းကလေးရဲ့နတ်မောင်ရှိများတဲ့ဆန်တွေတွေဟာကြောက်ပြင်းမှာဖားဖားဝင်နေပြီးရွှေရင်အစုံရဲ့ထိတ်နှစ်ဖက်ကိုရွှေပန်းပွင့်လေးနှစ်ပွင့်နဲ့အုပ်ထားပါတယ်တွေ့ပြောင်းတဲ့လက်နှစ်ဖက်ကလက်အုပ်ချီတဲ့နဲ့ရွှေရောင်ကြဘူးတစ်ခုရဲ့အယိုးကိုခြင်ထားပါတယ်လက်ကောင်ရဲ့တစ်ဖက်ကိုပူပြီးရွှေနှန်းကျိုးနဲ့ချီထားပါတော့တယ်ကြေကျိုးတမနေတဲ့ခြေစုံကိုဒူးနေရကကွေးညွတ်အောင်ရွှေကျိုးနဲ့ပတ်ထားပြီးခြေချင်းဝင့်နေရမှာခြေနှစ်ချောင်းကိုပူပြီးချီထားပါတယ်ခြေဦးကင်းနဲ့တူတဲ့မိန်းကလေးငယ်ရဲ့ချက်အောက်ပိုင်းကိုဒေနာစီချေထားပြီးအကာနဲ့စီးထားပါတယ်ရှုကံဟာတဖြည်းဖြည်းနဲ့မိန်းကလေးရဲ့မျက်နှာကိုမကြည့်ဝင်ပဲမဝင်မဝင်ကြည့်လိုက်ပြီးပါတော့တယ်။မိန်းကလေးရဲ့မျက်နှာပေါ်မှာရွှေမျက်နှာဖုံးတက်ထားပြီးရွှေမျက်နှာတော်ဟာမျက်လွှာချလို့နေပါတယ်။ရှုကံဟာမိမိနဲ့နှံချပြီးမျက်နှာချင်းဆိုင်နေတဲ့ရွှေမျက်နှာတော်ကိုကြည့်ပြီးရှင်ထဲမှာတစ်နှစ်နဲ့ခံစားလိုက်ရတာမျက်လုံးကိုမခွာနိုင်အောင်ရှိနေပါတယ်။မိခင်ရဲ့တဲ့အိမ်ကြီးအိတ်ထဲမှာရှိနေတဲ့တရေသားလောင်းလိုမျိုးရွှေမျက်နှာတော်မိန်းကလေးငယ်ကခြေအဆုံကွေးပြီးရှိနေပါတယ်။ရုပ်ကဟာမချစ်တင်ခဲ့ဖြစ်ပြီးတော့မျက်နှာလွှဲလိုက်တာကျုပ်ကြီးရဲ့မှန်အခြေပိုင်းကိုလက်ဝါးနဲ့ပုတ်တက်လိုက်ရမှာထွေးထုထားတဲ့စလုံးတွေကိုဆမ်းမိပါတယ်။ထို့အချိန်မှာမိုးတောက်ပြီးဖြစ်လို့မွန်တဲပေါက်မှအလေးရောင်တွေကကိုယ်ထဲကိုဝင်လာရမှာကျင်းညီကျုပ်ကြီးကိုကြီးဆက်လိုက်ထိုးလိုက်တလို့မျိုးဖြစ်ပြီးရွှေမျက်နှာတော်ကိုဝင်းလက်စွာတွေ့မြင်ရတလို့မျိုးကျုပ်ပေါ်မှာရှိတဲ့စလုံးလေးတွေကိုလည်းထင်ထင်ရှားရှားမြင်ရပါတော့တယ်။ရုကန်ဟာစလုံးတွေပြည်ပြင်းစေဖို့တရေကြခင်အောက်ကအတွင်းကန်သားနဲ့ပုတ်တက်လိုက်ပါတယ်။ရုကန်အံ့ဩသွားပါတယ်။သူအလယ်တန်းရောက်ကလေးကဘယ်သူမှမတိုက်တော့လမ်းမညွန်ဘဲနဲ့တင်းစကားလိုက်ပါတာကိုလေးလာစီးပြီးခဲ့ပါတယ်။အခုအတုံးမြင်နေပြီ။ရှုကံစက်လုံးတွေကိုစဖတ်ပါတော့လေရွှေမင်းသမီးတင်ဆိုင်တော်အင်းရှိမြေသားမဟာဝန်ချွန်ဘလုံးရဲ့ချက်လာစွာသောမိဖုရားဟာမောင်တော်နေသားကိုစစ်ထွက်နေစဉ်နာမကျန်းဖြစ်ပြီးကန့်ကွက်တော်မူ၏မောင်တော်ကိုလွှတ်စွတ်တန်းတားရင်းမကွက်လို့မဆူတောင်းခဲ့တယ်ချက်လာစွာသောမောင်တော်နဲ့မျက်နှာချင်းဆိုင်ရမှသာကျွန်ုပ်ဤခန္ဓာကိုတကြွ၍ရနိုင်ပါစေမောင်တော်နဲ့မျက်နှာချင်းမဆုံရတဲ့၍ကျွန်ုပ်ဤခန္ဓာကိုယ်သည်မပြတ်မစည်မယုတ်ယွင်းပါစေသာ။မိဖုရားမဟာဆံဘလော့ယူကန်ဟာမိဖုရားလေးရဲ့စူတောင်းစာကိုဖတ်ပြီးရှင်ထဲမှာထိုင်နေနေလေးခံစားရတာကြောက်ကြီးပြီးမှဒူးထောက်ထိုင်ပြီးရှင်မျက်နှာတော်ကိုစိမ့်စိမ့်ကြည့်မူမိပါတယ်။တကယ်လဲမိဟာငါရဲ့ချင်းရတော်ဖြစ်ခဲ့တယ်ဆိုရင်ငါတို့မျက်နှာချင်းဆိုင်ပြီးပါပြီ။မင်းစူတောင်းပြပါစီပါလို့ယူကန်နှုတ်ကတီးတိုးပြဆိုလိုက်ပါတယ်။ယူကန်စိတ်စိတ်ကြည့်နေတဲ့ရွှေမျက်နှာတော်ရဲ့ခေါင်းပေါ်မှာရှိတဲ့ဆံရွက်လေးတွေဟာအေးအေးလေးမှတလွင်လွင်ပြန့်လွင်လာပြီးခန္ဓာကိုယ်ဟာကူးခတ်တော့မယ့်အလားဖြစ်လာပါတယ်။ယူကန်ဒူးထောင်နေတဲ့ကုကျန်းကြီးဟာအနေငယ်လှုပ်လာပါတယ်။ယူကန်ချက်ချင်းသတိဝင်လာပြီးငနေလှုပ်တော့မယ်ဆိုတာသိလိုက်ပါတယ်။ယူကန်ဟာပြေးပေါက်ကိုရှာရာဒိဋ္ဌာအုပ်ကြီးကကူခေါင်းမိုးပေါ်ကိုပြန်တန်းကြတာကိုမြင်ပြီးနောက်ကနေအပြေးလိုက်တတ်ပါလေ။ကြောက်ပန်းဆွဲတွေကိုတွဲလွဲခိုးပြီးလက်ကြပြီးဥတီယာကိုတတ်ပါလေ။ရွှေမျက်နှာတော်ရဲ့ကြုတ်ကြီးဟာတဖြည်းဖြည်းလှုပ်ရှားလာပါလေ။ကူချမ်းငယ်တစ်ခုလုံးတလိမ့်လိမ့်ခုံးထလာတယ်လို့လှုပ်ရှားလာပြီးစမ်းကြောင်းကလေးတွေကရေတွေဟာနှင်းငယ်သာသာစီးချင်းရာကနေရင်းရွေးဆိုတဲ့အနာနီးယားအနှံ့စုပ်ွက်လာပါတော့တယ်။ကူချမ်းငယ်ကြီးမှလည်းအတန်ကြီးမြည်ဟီးလာပါလေ။ရှုကံဟာခြေလက်မြင်းမြင်းနဲ့ကြိုးစားတက်ရမှာမွန်တဲပေါက်ကိုရောက်ပြီးနှီးလာပြီးဖြစ်ပါတယ်။ထို့အချိန်မှာတော့ဝုံးကလေးညီတဲ့ကြောင့်ရှုကံငုံကြည့်လိုက်တဲ့အခါမှာမိဖုရားလေးရဲ့အလောင်းတော်ထည့်ထားတဲ့ကျုပ်ကြီးဟာဂမုလေးပေါ်မှာအရှိန်နဲ့ပြုတ်ကျသွားပါတော့တယ်။အရှိန်ပြင်းမှုကြောင့်ကျုပ်ကြီးရဲ့အဖုံဖွင့်ထွက်သွားပြီးမိဖုရားလေးရဲ့ခန္ဓာကိုယ်ဟာမြောက်တက်လာကလွင့်ထွက်သွားပါတယ်။ရှုကံဟာလည်းအာအမဲစွာနဲ့ဤမောနေရာမှာတော့ရုဏံရဲ့အနားမှာရှိတဲ့ကြောက်ပန်းဆွဲတစ်ခုပေါ်ကိုအဝါရောင်ပစ္စည်းတစ်ခုလွင့်တက်ပြီးညှိတွေ့နေပါတယ်။ရုကံရဲ့လက်တစ်ဖက်ကမ်းမှာရှိပြီးလှမ်းယူပြီးတော့မွန်းတဲ့အပေါက်ကိုအရောက်ခန္ဓာကိုယ်ကိုလွှဲပြီးခိုးတက်လိုက်ရမှာတော့ကိုယ်အပြင်ဘက်ကိုရောက်ရှိသွားပါတယ်။ရုကံဟာပလက်လှန်ပြီးအသက်မှန်မှန်ရှူပြီးအမောဖြစ်နေပါတယ်။ကိုယ်ထဲကတော်လေးတန်ပြိုကျတယ်ပျက်ပွက်ညံနေပြီးရှုတံလဲနေတဲ့မြေကြီးဟာလဲတိတ်တိတ်တုန်လို့နေပါတယ်။ဟ
အမောပြေသွားတဲ့ယူကန်ဟာလက်ထဲမှာဆွဲကင်ထားတဲ့အရာကိုကြည့်လိုက်ရမှာရွှေမျက်နှာဖုံးလေးဖြစ်နေပါတယ်။ရွှေမျက်နှာဖုံးလေးကိုကြည့်ပြီးမိဖုရားလေးကိုသတိရလိုက်ပါတယ်။ခုပြိုသွားတာမပြီးပြက်သေးပါလား။နောက်ဆုံးအထိအမတ်တရလက်ဆောင်လေးကိုပေးသွားသေးတယ်။ကောင်းရမွေးလာရောက်ပါစေလို့ဆုတောင်းပေးလိုက်ပါတော့တယ်။အဲ့ဒီအချိန်မှာတော့ယူကန်ရဲ့နားထဲမှာဟယ်လီကော်ပတာရဟတ်ရဲဆက်တန်းကြားလိုက်ရပြီးထခုံပြီးလက်နှစ်ဖက်ကိုဆန်တန်းကသူ့ကိုလာရောက်ခဲ့စေတဲ့ဒင်းရင်တစ်စီးကိုတွေ့ပြီးတော့ဒင်းရင်နဲ့အတူလိုက်ပါသွားပါတော့တယ်။တောင်ကလုံးပေါ်မှာအသစ်ပင်ကြီးတွေမရှိတဲ့အတွက်ရဟတ်ရင်ဘောကလူတွေဟာလည်းယူကန်ကိုအလွယ်တကူတွေ့သွားကြပြီးအချက်ပြခွေဝိုင်ပြန်ပြီးတော့ယူကန်အနီးအရောက်မှာတော့ကျိုးလီကားကိုချပေးလိုက်ပါတယ်။ယူကန်ဟာရွှေမျက်နှာဖုံးကိုဂျက်ကင်ရင်ဘတ်ထဲကိုတည်တည်ချာချာထည့်ပြီးတန်းလန့်ကျနေတဲ့လေကားကိုခုံဆွဲပြီးပိုင်ပိုင်နိုင်နိုင်ဆုပ်ကင်လိုက်ပါတယ်။ရဟယင်ပြန်တက်ပြီးတော့ယူကန်ရှင်ပေါ်ရောက်သွားချိန်မှာတော်လဲတန်နေကြီးကြီးလာပြီးယူကန်နားနေခဲ့တဲ့မြေကြီးဟာနှိမ့်စင်ပြိုကျကကျင်းနဲ့ကြီးဖြစ်သွားပါတယ်။ရဟယင်ပေါ်မှာလိုက်ပါလာတဲ့မှိုင်းဝင်တဲ့ကုကုမောင်ဟာဝမ်းသာအားရနဲ့ယူကန်ကိုပြစ်ဖက်ထားကြပါတယ်။ယူကန်ဟာဝမ်းသာမိလားဝမ်းနည်းမိလားမသိတော့အောင်ငူတူတူဖြစ်နေပါလေ။လိုက်ကောစခန်းကိုရောက်ပြီးစားတောက်ပြီးကြီးကအနာယူနေနဲ့မှိုင်းဝင်တဲ့ကိုကိုမောင်ကယူကန်အတွက်ဒီလောက်စိတ်ပူရာကြောင်းကေဇေးကြီးအတွက်စီမံချက်တွေရေးဆွဲခဲ့ပုံတွေကိုစူးစမ်းရှာဖွေခဲ့ပုံတွေကိုအလူရက်ပြောပြကြပါတယ်။ယူကန်ဟာစကားအဆုံးမှာတော့မှိုင်းဝင်တဲ့ကိုကိုမောင်တို့ရဲ့လက်နက်ဖက်ကိုစုပ်ကိုင်ပြီးကျေးဇူးပါဗျာ။ဘရောမမမိပါဘူးတကယ်ကျေးဇူးပါလို့ထိုင်နိုင်တယ်လည်းပြောကြပါတယ်သူတို့နှစ်ယောက်ကလည်းမိရဲ့အတွေ့အကြုံလေးတွေကိုဝင်းမှပါအောင်လို့မှိုင်းဝေကပြောပြရမှာတော့ယူကန်ကတော့မချိတည်းကြီးပြောရင်းနဲ့အေးဆေးစွာပြောပါတော့တယ်ကျွန်တော်ကိုမောင်တော်ရေခဲ့ပါအောင်ဆိုတဲ့အတန်ကဒုက္ခပေးသွားတာပါမောင်တော်နှမတော်နဲ့ဇလန်းတစ်ခုဖြစ်သွားရတယ်လို့မိုင်းဝင်တဲ့ကိုကိုမောင်ဟာယူကန်စကားကိုအံ့ဩစွာနားဆိုင်ထောင်နေကြပါတယ်။ကျွန်တော်ဟာဘူမိဗေဒသမားသိပ္ပံသမားအဖြစ်ထူးခြားတာကအလေတန်းလောက်ကလေးကတင်တပ်ရိုက်ပါတာကိုစိတ်ဝင်စားခဲ့တယ်။အဲ့ဒီအချိန်ကလေးကစပြီးလေးလာခဲ့တယ်။အထူးသဖြင့်ထိုင်းနိုင်ငံရဲ့ရာဇဝင်ကိုစိတ်ဝင်စားတယ်။အဲ့ဒါကလည်းထူးဆန်းတဲ့အချက်ပေါ်လို့မိုင်းဝင်ကထောက်ခံရင်းနဲ့ပြောလိုက်ပါတယ်။ယူကန်ကသူ့ရဲ့တရေချက်ကအိတ်ထဲကကြောက်စစ်ခဲလေးကိုထုတ်ပြတယ်။ဟာ။ကိုစကူရပိုင်တော့ရွှေတုံးလေးတွေကကိုကိုမောင်ကစစ်စေးပြီးអော်လိုက်ပါတယ်။အဲ့လိုမျိုးကြီးဂူတဲကမျက်ရည်စမ်းကြောင်းလေးမှာအပြည့်လေးကယူကန်ကလည်းအံ့အားတဲ့စွာနဲ့ကိုကိုမောင်စစ်စေးမှုအပေါ်မှာပြန်လဲခွန့်တုတ်ပြန်လိုက်ပါတော့တယ်။ကျောက်စနစ်ခဲလေးတွေကိုစိတ်ဝင်တစားစစ်ဆေးနေကြတဲ့မှိုင်းဝင်တဲ့ကိုကိုမောင်ကိုယူကန်ကလမ်းပြောလိုက်ပါတယ်။ဒါလေးလေးကြည့်ကြပါဦး။ရွှေမျက်နှာဖုံးလေးကိုကန်ပေးလိုက်ရမှာတော့မှိုင်းဝင်ကယူပြီး။မျက်နှာဖုံးကြီးပါလား။လက်ရမြောင်းလိုက်တာအမှုစိတ်တယ်ကြည့်ပါဦး။မျက်လွာလေးချပြီးမပြုံးတုံတုံပြုံးတုံတုံနဲ့။ဟုတ်ပါရဲ့။ကလီယိုပန်ထရရဲ့မျက်နှာဖုံးထက်တောင်နှာနေပြီးတယ်။ကိုကိုမောင်ကသက်ချက်ချပါတယ်အဲ့ဒါကမိဖုရားလေးရဲ့မျက်နှာဖုံးနဲ့ငငယ်လှုပ်တော့လွတ်ထွက်ပြီးကျွန်တော်နားကိုရောက်လာတာဘလို့ယူမှုမှန်းတော့မှမသိခဲ့ပါဘူးလူကအသက်လူပြေးနေတာလားဗျမိုင်းဝင်တဲ့ကိုကိုမောင်ဟာမှန်ဘလူးတစ်လက်နဲ့ရွှေမျက်နှာဖုံးကိုကြည့်ရှုကြပါတယ်ယူကန်ကတွေ့ရကြုံရဆုံရပုံတွေကိုလေးလေးနက်နက်စဉ်းစားနေမိပါတယ်နောက်တစ်ရက်မှာတော့ရိုက်ကောကရန်ကုန်ရုံးချုပ်ကိုရုံးကိစ္စနဲ့ယူရန်ပြန်ခဲ့ရပါတယ်။ရုံးကိစ္စတွေပြီးသွားတဲ့အခါမှာတင်တဂရိုက်ဘာသာတင်စားလေးလာရမှာအကူအညီပေးခဲ့တဲ့ဗဟန်တော်ရကျောင်းကဆရာတော်ထံလာခဲ့ပါတယ်။ဆရာတော်ဟာတက်တော်80ရှိပေမဲ့လည်းစမ်းစမ်းမာမာရှိနေသေးတယ်ဖြစ်ပါတယ်။ဆရာတော်အားဝတ်ဖြစ်ပြီးတဲ့အခါမှာယူကန်ကမိမိကြုံတွေ့ခဲ့ရပုံမျိုးကိုရှောက်ထားလိပါတော့တယ်။ဆရာတော်ကြီးကကောင်းတငိမ့်ငိမ့်နဲ့နားထောင်ပြီးကျောင်းဆရာကောင်းလာကြည်လားတန်တရာဝေးပြည့်ရဲ့ထဲမှာချစ်ချင်းမြတ်တာကြောင့်နှစ်ပေါင်းရာချီနေခဲ့ရပါလားဒီတန်တရာကြီးတွေကရုံးထွက်နိုင်မှာမှဒုက္ခတွေကင်းတော့မယ်တခါကြီးအချိန်မနှောင်းသေးဘူးနော်ရုံးထွက်နိုင်အောင်ကြိုးစားပြီးတော့ကျမ်းမာချမ်းသာပြီးတောကြပန်တရာကံအနာကံဖြစ်အောင်ကြိုးစားအားထုတ်နိုင်ပါစေ
ရှုကံအားဆရာတော်ကြီးရဲ့စကားကြောင့်ကောင်းတဲ့မှာဝင်းနေဖြစ်သွားပြီးဆရာတော်ရဲ့ဆုလိုရင်းကိုသဘောပေါက်သွားပါတယ်။အကြမီအလုကနှုတ်ထွက်ကမြန်မာနိုင်ငံအနှံ့ခြေဆံမှာလို့တယ်။ဘုရားအုံမျိုးကလေးကိုရောက်တဲ့အခါမှာကောင်းမွန်စေတီတော်ရှိရာဂုံပေါ်ကနေတောင်းဝင်းချင်းကိုကြည့်ရင်အဲ့နေရာမှာနေထိုင်ဖို့အတွက်ရွေးချယ်လိုက်ပါတယ်။စေတီနဲ့မင်းမဝင်မှာမြေကွက်တွေဝယ်ပြီးဩဒရိုင်းခတ်ပ
င်းမှာပါရှိတဲ့တဘာဝတော်ပန်းတောင်ပန်းတစ်ပင်တွေကိုမခုတ်ပဲလှပစေဖို့ပြုပြင်ဖန်တီးပါတယ်။ဝင်းထဲကဖြည့်ဆည်းနေတဲ့စံကြောင်းကလေးကိုလည်းတဘာဝအတိုင်းရှိစေပါတယ်။စိတ်ကြိုက်ပြုပြင်ပြင်ဆင်ပြီးတဲ့အခါမှာမိဘနှစ်ပါးထံခွင့်ပန်ပြီးယဟန်ဝင်လိုက်ပါတော့တယ်။ဖုန်ကြီးချောင်းကိုရွှေမျက်နှာတော်ချောင်းလို့သမုတ်ပါတယ်။ရွှေမျက်နှာဖုန်းကိုနှမ်းရှိုးကေ့စ်မှာထည့်ပြီးအခန်းလွတ်အခန်းထဲမှာထားကဗုဒ္ဓစာပေကျမ်းဂန်ကြီးကိုနယံကတ်ဗီဒီယိုတွေနဲ့ထားပါတယ်။အဲ့ဒီအခန်းဟာအရှင်ယုဂန်ရဲ့စာဖတ်ခန်းနဲ့တရားထိုင်ရာအခန်းဖြစ်ပါတော့တယ်။ရွှေမျက်နှာဖုံးကိုကြည်၍ဆွေလန်းခြင်းချက်ချင်းတို့ကိုတောင်းဝေကယူပါれ။ကျောင်းရဲ့ထောင်လေးတောင်မှစိုက်ပျိုးထားတဲ့ပိန်းနေသူလေးတွေကသုံးရက်ခန့်အကြာမှာတော့ပိန်းနေသူတွေဆန္ဒလာရပြီးပြီးလာပါれ။တပည့်ရှင်တချင်ကိုလေးလုံးသာပြီးပြီးရွှေအစင်းလိုမျိုးဝါဝင်းငွေးကြိုင်ထားတဲ့အမွှာကြီးလေးမှပါရှိပါれ။အမွှာလေးမှအစီလုံးဝမပါကြီး။ဒီတော့ကံဒီကအဲ့ဒီပိန်းနေသူတွေဟာခုနရတဲ့ယောဂဝီကိုတော့ပျောက်စေနိုင်သောယုံကြည်နေကြပါတယ်။အေးချမ်းတန်ရာလာတဲ့ရွှေမျက်နှာတော်ကျောင်းဝင်းတဲကတဘာဝစံကြောင်းလေးနှစ်ပြီးမှဈေးဆိုင်ရှောက်နေတတ်တဲ့အရှင်ယုဂံကိုကြည်ယူပွဲဖူးမြင်တွေ့ရပါတော့လို့ရှင်။ဟုတ်ကဲ့ပါ။ကြည့်ရှုခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူရဲတင်ပါတယ်ရှင်။ကျမတို့ရဲ့ဒုစင်ထူလာချန်နယ်ကနေပြီးတော့တက်စင်တက်ဆက်ပြီးနေတဲ့ဇလန်းချောင်းရလေးတွေကိုစိတ်ဝင်စားကြိုက်နှစ်သက်တယ်ဆိုရင်တော့ like subscribe လုပ်ပြီးမှမမေ့ပါနဲ့เนาะနောက်တစ်ပတ်မှာလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဇလန်းလေးတွေကိုဖတ်ပြပေးမယ်ဆိုတာစောင့်မျှော်ရင်းနဲ့နောက်တစ်ပတ်မှာပြန်ဆောင်ပါမယ်ရှင်။နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင်။